ခုဆိုလို့ရှိရင်လည်းဟိုတလားစင်လာတိုင်းပေါ့နော်အမေဆို23အဖေဆို29လားစင်လာတိုင်းလေးမှာအဖေမိတွေအတွက်ကိုရည်စူးပြီးတော့လူတန်းနေလောက်ဖြစ်တယ်အခုအဖေတနည်းပြည့်ဆိုလို့ရှိရင်လည်းဒီဝိစာတစောင်းပေါ့နော်တစောင်းနေဆောင်လို့လူတန်းနေအဲ့ဒါတော့ဝေးပြီနဲ့တူတယ်ဘာလို့လဲဆိုတော့အမေတို့အဖေတို့အမေတို့မြင်မကောင်းတော့ကလည်းအမှုပညာအလုပ်ကိုဆွန့်လွတ်ပြီးတော့အမေကိုကြောက်ကက်စင်းနေတဲ့အမေကိုနော်ဟိုအနီးကပ်ကိုပြုစုဆောင်ရှောက်ခဲ့တာနှစ်ရှည်လာပြပေါ့နော်အမေပြီးတော့လည်းတိတ်မကြခင်မှာအဖေကလည်းအဲ့လိုဖြစ်သွားတယ်ဆိုတော့အဖေကိုလည်းပြုစုဆောင်ရှောက်ခဲ့တယ်ဆိုတော့အမှုပညာအလုပ်နဲ့ကဝေးနေတယ်လို့ဖြစ်တယ်အဲ့လိုမျိုးကြီးတော့မမျော်မှန်းပါနဲ့လို့ဘာလို့လဲဆိုတော့လေအာသူတို့အတွက်အကယ်ဒမီမင်းသမီးမိုးဟီကိုဆိုတဲ့မိုးဟီကိုဒီမိဘပေါ်မှာအလုံးမအရင်ကိုတာဝန်ကျတဲ့အမိကောင်းတယောက်ဖြစ်ကုန်ယူနေရောပဲမဖြစ်ပေါ့နော်ဘယ်လိုကုတ်ကုတ်ကိုအငြင်းအဲ့လိုလေးပြောင်းလဲစူးစမ်းပြီးတော့နေတာပေါ့နော်ဒီနေ့ကတော့မိုးတက်ရောက်ဖြစ်တဲ့ပွဲလေးကတော့ Academy အခောက်ရွှေဆိုင်ခွင့်ပွဲပေါ့နော်ဒီရွှေတုံးလေးတွေလုပ်တဲ့လုပ်ငန်းပေါ့နော်ရွှေတန့်စင်လုပ်ငန်းကိုလာရောက်ပြီးတော့တက်ရောက်တာပါရွှေချစ်သူပြိတ္တအနေနဲ့မိုးတည်ထားတဲ့အကြောင်းလေးကိုလည်းပြပြပြပေးမယ်နော်ဒီအခုဒီ Academy အခောက်ရွှေမှာဆိုရှင်၄ဘဲကနေစပြီးတော့ဆဆုလို့ရတယ်ပေါ့နော်၄ဘဲဆိုတော့၈သိန်းဝန်းကျင်ကနေစပြီးတော့ဆဆုလို့ရတယ်အဲပြီးတော့လက်စုပ်ကလေးလက်ကောက်ဇတိလက်စုပ်ကောဇတိလက်ကောက်လေးရောဇတိလက်စုပ်ဆိုလို့ရှင်၂ဘဲကနေစပြီးတော့လုပ်လို့ရတယ်ပေါ့၂ဘဲဆို၄သိန်းဒီလက်ကောက်ဆိုရှင်လည်းခုနကမေးလိုက်တာတစ်ချက်ကနေတဲ့တစ်ချက်တို့နှစ်ချက်ကလည်းဆဆုလို့ရတယ်ပေါ့နော်အဲ့ဒါလေးတွေကိုလေးလာတွေ့ရှိလို့လို့ရှိခဲ့တယ်ပြောရှင်ကို့မှာစုဆောင်ထားတဲ့ရွှေကလေးတွေကိုထပ်တိုးချင်တာပဲဖြစ်ဖြစ်ဖြတ်ပြီးတော့ရောင်းချင်တာပဲဖြစ်ဖြစ်သူကရွှေရွှေချင်းကိုလေးဒဲ့လေတို့အတွက်ဒီလည်းလုံးဝမရှိဘူးကမ္ဘာအကယ်ဒမီရွှေဆိုင်ကငင်းငယ်လေးတွေကမို့လို့မိဘများပေါ့နော်လက်ထပ်ခဲရတယ်ရွှေဆဆုရဲဆိုလို့ရှိရင်ဒီအခောက်ရွှေကိုပဲလူတွေစုကြတယ်ဆိုတာလည်းသိထားရတယ်ပေါ့နော်ကိုလည်းအဲ့ဒီမှာတယောက်ပါဦးပဲပေါ့ဟုတ်တင်းတင်းလျောက်ပတ်တဲ့ဟာပေါ့ကိုအတွက်မရှိတစားရှိတစားဆိုတဲ့အတိုင်းပေါ့နော်မရှိဝင်စားရှိတစားဆိုတဲ့အတိုင်းလေးကိုရွှေလဲစုသလိုကိုကြိုက်တဲ့ပစ္စည်းလေးတွေလည်းဟိုနင်းနင်းနဲ့အနည်းချင်းပါပဲအများကြီးတော့မစုဖြစ်ပါဘူးဟုတ်ပြောသလိုပေါ့အတင်းတင်းပေါ့အတင်းတင်းလောက်ပဲပေါ့နော်ဟုတ်ကဲ့ဟိုသူ့ညာလဲသူပေါ့အကုန်လုံးကိုဖဲတန်းစိတ်ချပြီးတော့စုဆောင်ရတာပေါ့ဟုတ်ကဲ့ရွှေကိုကြိုက်တယ်အခုဆိုရွှေကအများကြီးခက်စားလာလေနော်ရွှေကိုဒီဇိုင်းမျိုးစုံလေးတွေပေါ့ကိုကဟိုအပြင်မှာမွေးဖြစ်ပေမဲ့ရွှေစုဆောင်ရတာအတင်းတင်းလောက်ပါပဲပြီးတော့ရွှေကိုကြောက် fancy ပုံစံလေးတွေကြိုက်တယ်အဲအခုလိုဆိုလို့ရှိရင်ဒီလိုနိုင်ပြီးတော့လက်ကောက်လေးဆိုလဲအများကြီးဝက်ကြိုက်တာပေါ့ရွှေကိုကြိုက်တာပေါ့ရွှေကိုပြည့်တော့ပြည့်ပြီပါလိမ့်ကြတော့ပွဲတွေပါလိမ့်တော့ပါလိမ့်တော့ပါဘာမှမလုပ်ဖြစ်ဘူး2023မှာပြောလာမေးရင်မပြောဘူးဘာလို့လဲဆိုတော့အခုလာမေး20ခေါ်ဆိုအဖေဒီပါရီနဲ့ပတ်သက်ပြီးတော့ဒီပါရီရှိတော့ပေမဲ့လည်းအဖေတို့ဒီလိုအကြောင်းပြုပြီးတော့ကျောင်းမှလေတော့ဆင်လာတိုင်းလုပ်ဖြစ်တယ်အခုဆိုလို့ရှိရင်လည်းဟိုတလဆင်လာတိုင်းပေါ့နော်အမေဆို23အဖေဆို29လဆင်လာတိုင်းလေးမှာအဖေမိတွေအတွက်ကိုရည်စူးပြီးတော့လူတန်းတွေလုပ်ဖြစ်တယ်အခုအဖေတနည်းပြည့်ဆိုလို့ရှိရင်လည်းဒီဝိစာတစောင်းပေါ့နော်တစောင်းနေဆောင်လုပ်လူတန်းနဲ့ပြီးတော့လို့ရှိရင်ဒီဆုံးချက်ဆောင်ပေါ့နော်ဆုံးချက်ဆောင်လေးတွေလည်းအလင်းတင့်လင်းတင့်တလို့ကိုသွားတဲ့ဖုန်းကြောင်းလေးတွေတို့ကိုသွားတဲ့နေရာလေးမှာတွေ့ရင်တွေ့တလို့လူဖြစ်တယ်ရေတွင်းရေကန်အလှူတွေလည်းလူဖြစ်တယ်ပေါ့နော်အမှုပညာအလုပ်ထက်မိဘတွေမရှိတော့ဘူးနောက်ပိုင်းမှာမိဘတွေကိုအကြောင်းပြုပြီးကောင်းမှုပြုဖို့ညာလာစင်တဲ့အမြနှစ်စင်တဲ့တိုင်းလှုပ်ဖြစ်နေတယ်ပေါ့နော်ဒီလောက်ပါပဲရှင်ကြော်လားလို့မေးမပြောပါဘူးကြော်အောင်စူးစမ်းပြီးနေနေပါတယ်ဟုတ်အဲအဲ့ဒါတော့ဝေးပြီနဲ့တူတယ်ဘာလို့လဲဆိုတော့အမေတို့အဖေတို့အမေတို့မြင်မကောင်းတော့ကလည်းအမှုပညာအလုပ်ကိုဆွန့်လွတ်ပြီးတော့အမေကိုကြောက်ကက်စင်းနေတဲ့အမေကိုနော်ဟိုအနီးကပ်ကိုပြုစုဆောင်ရှောက်ခဲ့တာနှစ်ရှည်လာပြပေါ့နော်အမေပြီးတော့လည်းတိတ်မကြခင်မှာအဖေကလည်းအဲ့လိုဖြစ်သွားတယ်ဆိုတော့အဖေကိုလည်းပြုစုဆောင်ရှောက်ခဲ့တယ်ဆိုတော့အမှုပညာအလုပ်နဲ့ဝေးနေတယ်လို့ဖြစ်တယ်ဇက်ကန်ကြီးပြန်ရိုက်ဖို့ရှိလားဆိုတော့အရင်ကောင်းတဲ့ကားလေးတွေတော့တချို့တလေရိုက်ထားတော့ရှိရပေါ့နော်ရှေ့ရှောက်လောက်သွားဖို့အများကြီးလည်းမရှိပါဘူးစူးစမ်းဖို့အားလုံးအချိန်တိုင်းဟိုတိုက်ဆိုင်မှုတွေအကုန်လုံးရှိခဲ့တယ်ဆိုတော့စူးစမ်းခွင့်ရတယ်ဆိုတော့စူးစမ်းအောင်ပါပေါ့ဒါပေမဲ့အခုကတော့တော်တော်ကိုယ့်ကိုနေသားလေးလည်းကြာနေပြီအဲ့လိုမျိုးကြီးတော့မမျော်မှန်းပါနဲ့လို့ဘာလို့လဲဆိုတော့လေသူတို့အတွက်အကယ်ဒမီမင်းသမီးမိုးဟီကိုဆိုတဲ့မိုးဟီကိုဒီမိဘပေါ်မှာအလုံးမအရင်ကိုတာဝန်ကျတဲ့အမီကောင်းတယောက်ဖြစ်ကုန်ယူနေရောပဲမဖြစ်ပေါ့နော်ဘယ်လိုကုတ်ကုတ်ကိုအငြင်းအဲ့လိုလေးပြောင်းလဲစူးစမ်းပြီးတော့နေရောပေါ့နော်ဟုတ်အဲ့ဟာလေးတို့ပဲအဲမေတ္တာလဲဆောင်ပေးခြင်းတယ်ပေါ့အကယ်ဒမီစုမရခဲ့တာဒီမရသေးတာတွေကတော့အဲ့ဒါလေးကဘဝမှာတစ်စိတ်တစ်ပိုင်းလောက်ပဲပေါ့နော်ဆိုတော့အဓိကတာမညာခွဲခြားပြီးတော့နေထိုင်နေပါတယ်ရှင်ဟုတ်ကဲ့ဘိတ်သက်ရှိမှအလုပ်ပညာရှင်တွေဆိုတာအလုပ်လုပ်လို့ရတယ်ရှင်တန်ရက်ပြေလို့ရတယ်ပေါ့နော်ပြီးတော့လုပ်ကြည့်ဖြစ်စေကိုယ့်ရဲ့အလုပ်ကိုလုပ်ကြည့်ဖြစ်စေဥပညာလုပ်ကိုလုပ်ကြည့်ဖြစ်စေကိုယ့်ကိုချစ်ခင်နေတဲ့ပိတ်သက်တွေဘယ်သွားသားမေတ္တာစိမေတ္တာမနဲ့တွေ့နေရရဆိုတာလည်းအရင်ဟောတာပါတယ်အများကြီးအားလုံးကျေးဇူးတင်ပါတယ်မတွေ့ရလည်းကြာပြီပေါ့နော်ရန်ဖန်ရခါတော့ပဲတွေ့ဖြစ်တဲ့အချိန်မှာလည်းအားပေးရတဲ့ကြောင့်လည်းကျေးဇူးအများကြီးတင်ပါတယ်လို့အားလုံးကျေးဇူးပါ